မင်္ဂလာပါခင်ဗျာကျွန်တော်ကတော့ဇွဲသစ်ပါ DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပြီးတော့မှာပါမြန်မာနိုင်ငံသတင်းနဲ့ကမ္ဘာသတင်းနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြပါခင်ဗျာမွန်ပြည်နယ်မှာမဟာဒကြံပွဲတော်ကိုအရင်နှစ်တွေကထက်စီကားတိုက်မြိုက်စွာကျင်းပသွားဖို့ပြည်နယ်ဝန်ကြီးတွေအနေနဲ့အခုကတည်းကကြိုတင်ဆောင်ရွက်သွားဖို့စစ်ကောင်စီခန့်မွန်ပြည်နယ်ဝန်ကြီးချုပ်ကမတ်လ13ရက်ကကျင်းပတဲ့ဒကြံပွဲတော်ကျင်းပရဲ့ညနေအစည်းအဝေးပွဲမှာပြောသွားပါတယ်မော်လမြိုင်မြို့မွန်ပြည်နယ်အစိုးရရုံအောင်ဆန်းခမမှာမတ်လ13ရက်ကမြမရွာမဟာတကြံပွဲကျင်းပရည်နဲ့ရွှေရတုမွန်ပြည်နယ်အခမ်းအနားကျင်းပရည်အစည်းအဝေးပွဲကိုပူးတွဲကျင်းပခဲ့ပါတယ်။ဝန်ကြီးကမြို့နယ်အုပ်ချုပ်ရေးအဖွဲ့တွေကတဆင့်ရက်ွက်အုပ်ချုပ်ရေးမှုတွေကိုညွှန်ကြားပြီးရက်ွက်တွေကနေစပြီးစီကားအောင်လုပ်မှာလို့မော်လမြိုင်အုပ်ချုပ်ရေးမှုနဲ့နှိဆက်သူတူကပြောပါတယ်။မွန်ပြည်နယ်မှာတကြံပွဲတော်ကိုစီကားတိုက်မြိုက်စွာကျင်းပနိုင်ဖို့လုံခြုံရေးအထူးတင်းကျပ်လှုပ်ဆောင်ဖို့ကိုလည်းမွန်ဝန်ကြီးချုပ်ကပြောသွားခဲ့ပါတယ်။မွန်ပြည်နယ်မှာမနစ်ကတကြံပွဲတော်ကလည်းမန်တက်တွေမှာရေကစားသူမရှိသလောက်နှဲပါနေတဲ့အတွက်ဌာနဆိုင်ရာဝန်ထမ်းတွေကိုအလှည့်ကျလာခံရတယ်လို့ဒေသခံတွေကပြောပါတယ်ခင်ဗျာစစ်ကောင်စီကပြည်သူ့စစ်မှုထမ်းအကျုံးဝင်သူဦးရေကောက်ယူနေတာကြောင့်အလို့သမားတွေနေရာပြောင်းရွှေ့လောက်ကင်မှုတွေနဲ့အတူလုပ်ငန်းခွင်အတွင်းလုံသားမတည်ငြိမ်မှုပြဿနာတွေစတင်ကြုံလာရတယ်လို့အလို့သမားရေးလှှရှားသူတွေကပြောပါတယ်ဆက်ရုံလုံသားတွေအနေနဲ့စစ်မှုမထမ်းလို့ရာကြောင့်စရင်ကောက်တဲ့မြို့နယ်ကနေတခြားမြို့နယ်ကိုရွှေ့ပြောင်းတာနေမျိုးစုံနဲ့ပြည်ပထွက်ခွာဖို့ကြိုးစားတာသက်ဆိုင်ရာမွေးရမြေပြန်နာမျိုးတွေရှိလာတာပါဒါကြောင့်လုံသားရှားပါလာတာနဲ့ကွန်ထရိုးမှုကျဆင်းလာတာမျိုးတွေဖြစ်လာနိုင်တယ်လို့မြန်မာနိုင်ငံစစ်မှုလက်မှုနဲ့ဝန်ဆောင်မှုလုပ်ငန်းပေါင်းစုံအလို့သမားသမဂ္ဂများအဖွဲ့ချုပ် MICF TUSF တာဝန်ရှိသူတွေကသုံးသပ်ပါတယ်စစ်မှုမထမ်းဆောင်ခြင်းသူတွေပြည်ပကိုတရားမဝင်နှိမ့်လန့်တဲ့ထွက်ခွာမှုတွေပိုများလာတာနဲ့အမျှလူကုန်ကူးမှုပြဿနာတွေလည်းကြီးထွားလာနိုင်တယ်လို့အလို့သမားရေးလှုပ်ရှားသူတွေကသုံးသပ်ပါတယ်။လက်ရှိမှာစစ်ကောင်စီကရန်ကုန်တိုင်းအတွင်းစစ်မှုထမ်းမှုအကျုံးဝင်သူတွေရဲ့စည်းရင်းကိုခက်ဆစ်ဆစ်ကောက်ယူနေပြီးစစ်မှုဆောင်ရှိရာမြို့နယ်တွေမှာလည်းအလားတူကောက်ယူနေပါတယ်။အဲစင်းနဲ့နေထိုင်တဲ့အဆောင်တွေလှုပ်သားတွေကိုစည်းရင်းကောက်တာမကြားရသေးပဲရန်ကုန်တကောင်စည်းရင်းနဲ့နေသူတွေကိုကောက်တာတွေ့ရတယ်လို့အလို့သမားတွေစီကသိရပါတယ်ခင်ဗျာ။လိုင်စာကိုအတိအကချင်းချောင်းနေတဲ့ဗျူဟာစခန်းကိုအပြည့်အသက်သိမ်းပိုက်လိုက်ပြီးတဲ့နောက်ထွက်ပြေးစစ်သားတွေကိုလိုက်လံရှင်းလင်းနေရလို့ KIA ဘက်ကပြောပါတယ်။စခန်းလက်လွတ်လိုက်ရတဲ့စစ်ကောင်စီဘက်ကတော့လေကြောင်းတိုက်ခိုက်မှုတွေကိုအပြင်းထန်လုပ်နေပါတယ်။ထအောင်သတင်းပေးပို့ထားပါတယ်ခင်ဗျာ။ KIA ဌာနချုပ်တရှိရာလိုင်စာမျိုးနီကရေးပါတဲ့စစ်ကောင်စီတပ်စခန်းတွေကိုပြီးခဲ့တဲ့မတ်လ9ရက်နေ့ကစလို့ KIA နဲ့မမိတ်တပ်တွေကတပြိုင်တည်းထိုးစစ်ဆင်တိုက်ခိုက်ခဲ့တာပါ။အဲ့ထက်ကအရေးကြီးဆုံးစခန်းဖြစ်တယ်လို့လိုင်စာတဝိုက်မှာအကြီးဆုံးစခန်းဖြစ်တဲ့ပွင့်ရတောင်စခန်းကိုတော့မတ်လ15ရက်နေ့မွန်လွယ်ပိုင်းမှာဒိန်စီရမိနိုင်ခဲ့တယ်လို့ KIO သတင်းပညာရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးက TV ကိုပြောပါတယ်။အဲ့စခန်းဟာလိုင်စာနဲ့တုံးမှန်ဝင်ကျင်တာဝေးပြီးလိုင်စာဘက်ကိုလက်နက်ကြီးနဲ့တောက်လျှောက်ပစ်ခတ်နေတဲ့စခန်းလေးဖြစ်ပါတယ်။အဲ့စခန်းဟာစကားခါ21ဗျူဟာမှုကိုတိုင်ထိုင်းတဲ့စခန်းဖြစ်တယ်လို့တိုက်ပွဲအတွင်းထွက်ပြေးနေတဲ့စစ်ကောင်စီတပ်တွေကိုလည်းလိုက်ပြီးရှင်းလင်းနေတယ်လို့ KIO သတင်းပညာရေးတာဝန်ခံကပြောပါတယ်။ဘုံဘေးတောင်တပ်ခန်းကိုမြန်မာနဲ့ပဲတနအိကိုချိန်မှမှကျော်လို့ဒီပိုက်တင်ပိုက်လိုက်ရပါပြီ။အဲ့ဒီဘုံဘေးတောင်တပ်ခန်းကတော့စကားခါနဲ့စစ်တပ်ပုံမှန်ပေါ့နော်။အဲ့ဒါကစကားခါမုန်းကိုတိုင်ထိုင်ပြီးမှကုပေးတဲ့ဒီစခန်းဖြစ်ပါတယ်။ကျော်လို့လိုက်စားပတ်ဝန်းကျင်ကိုချင်းချောက်တဲ့စခန်းဖြစ်ပါတယ်။သူရဲ့ခံတော်မင်းများကိုဧကနိုင်ငံချာပြီးမှပြောဆိုပြီးမှသူချုပ်ကြတဲ့ခံချစ်ကြည့်ပါတယ်ဟုတ်ကဲ့စကန်ဒိတိုက်ပွဲတွင်ဖမ်းဆီးရမိတဲ့အခြေအနေနဲ့တည်ဆုံအခြေအနေတွေကိုတော့အမြင်ပြင်အချက်လက်တွေမသိရသေးလို့ပြောလို့မရသေးဘူးလို့ဆိုပါတယ်စကန်လက်လွတ်ခဲ့ရပြီးတဲ့နောက်မှာတော့လိုင်စာတဝိုက်ကိုစစ်ကောင်စီဘက်ကလေကြောင်းတိုက်ခတ်မှုတွေအပြင်းထန်လုပ်နေတယ်လို့လည်း KIO ဘက်ကပြောပါတယ်ဆက်ဆက်ဘက်ကနေရောအဲ့ဒီတောင်တကြောလုံးမှာလေကြောင်းကလည်းမတဲ့မြတ်တကောင်ကသူကလည်းမလုံးရတီပဲသူကလေကြောင်းနဲ့ပြတာရှိပါတယ်။ဒီလိုက်ပြတဲ့နေရာမှာလိုက်ရှိနေနေရာမှာဘလောက်ဖမ်းရတယ်ဘယ်တော့ပြေးတဲ့ပါ냐အဲ့ဒီမင်းတင်တဲ့ရှင်ကတော့ကျောင်းစီမှာမရောက်သေးပါဘူး။မတ်လ9ရက်နေ့ကစတင်တဲ့ထိုးစစ်တွင်စစ်ကောင်စီတို့အရေးပါတဲ့ခရဘွန်ဖွန်ဘရန်ဘွန်တော်ဖုံးရန်ခလာရတလေးနှင့်ဖွင့်ရတောင်စတဲ့စကန်တွေအပါဝင်စကန်ကြီးစကန်ငယ်ပေါင်း20ကျော်ကိုတင်ပိုက်ထားနိုင်ခဲ့တာလည်းဖြစ်ပါတယ်။ဒီအခြေအနေနဲ့ပတ်သက်လို့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စုံမင်းထွန်းကိုဆက်သွယ်မေးမြန်းနေပေမဲ့ဆက်သွယ်လို့မရသေးပါဘူး။ကျွန်တော်ထားအောင်ပါ။ AR time ပတိမျိုးကရွှေရောင်းအားတိတိတသာကျဆင်းနေတာကြောင့်ရွှေအယောင်းဆိုင်တွေကိုမိခွန်ရတဲ့သူတွေအခက်အခဲတွေရှိလာတယ်လို့ရွှေဆိုင်လုပ်ငန်းရှင်တွေစီကသိရပါဗျ။
စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းရွှေဈေးမတည်ငြိမ်မှုတွေဒေါ်လာဈေးမတည်ငြိမ်မှုတွေကုန်စည်နှုန်းကျင်းပြင်းမှုတွေနဲ့ဓားများတိုက်လူရက်ခံရတာတွေကြောင့်ပသိမ်မြို့ကရွှေဆိုင်တွေဟာရွှေရောင်းအားကျဆင်းကရွှေပရင်ပညာရှင်တွေလုပ်ငန်းနှဲပါလာတာနဲ့ဆိုင်အယောင်းဝန်ထမ်းရှော့ချတာတွေကြောင့်ရွှေဆိုင်လုပ်ငန်းကိုမိခိုနေရသူတွေစားဝတ်နေရေးအခက်အခဲတွေရင်ဆိုင်နေရတယ်လို့ဆိုပါတယ်အရင်ကအရန်ရောင်းရပြီးတော့ငွေ3,000အထိရောင်းချရပြီးစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းရောင်းအားကျဆင်းလာတာဟာတစ်နှစ်ထက်တစ်နှစ်ပိုဆိုးလာတယ်လို့ပသိမ်မြို့ရွှေရောင်းဝယ်လုပ်ငန်းရှင်တယောက်ကပြောပါတယ်။ရွှေဆိုင်လုပ်ငန်းတွေဟာတဦးကောင်းတစ်ယောက်ကောင်းနဲ့လဲပတ်တဲ့အလုပ်မဟုတ်တာကြောင့်အခုလုပ်ငန်းရှင်တွေကိုယ်တိုင်အဆင်မပြေချင်းမိခိုနေသူတွေလည်းအခက်အခဲအကျတဲတွေဖြစ်လာတာလို့ရွှေဆိုင်လုပ်ငန်းရှင်တွေကပြောပါတယ်ခင်ဗျာ။DPP ရုပ်မြင့်တန်ကြားရဲ့နောက်ဆုံးရသတင်းလေးကိုရှုစားခဲ့ရတာပါကျွန်တော်ကတော့ဇွဲသစ်ပါကျေးဇူးတင်ပါတယ်ခင်ဗျာ။